မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေးစွာဖခင်ရဲ့ကြည်ကြော်ကိုရည်တွက်ပြမချီးမွမ်းပါတယ်မိုက်တော်သူဆိုတဲ့ခေါင်းစဉ်နဲ့14ခုမြောက်သောဆက်လံကိုဆင်ခြင်သွားခြင်းပါတယ်မိုက်တဲ့သူရဲ့စိတ်ထဲမှာဘုရားသခင်ရှိတယ်လို့သူတို့ဘယ်တော့မှမထင်ပါဘူး။ဒါကြောင့်တရားမြတ်တမှုကိုအလိုရှိတဲ့သူတွေနဲ့ဆန့်ကျင်ပဲဖြစ်တယ်။လူတွေလက်မခံနိုင်တဲ့ဆက်ဆုပ်စရာအလုပ်တွေကိုသူတို့စိတ်တိုင်းကျသူတို့ပြုနေကြတယ်။အဲ့ဒီလိုလူမျိုးဟာကောင်းတဲ့အမှုကိုပြုဖို့ဘယ်တော့မှမရှိနိုင်ပါဘူး။ဘုရားသခင်ကတလောကလုံးမှာရှိတဲ့သူတွေကိုကြည့်တဲ့အခါမှာကောင်းတဲ့အချင်းကိုကျင့်တဲ့သူတယောက်မှမရှိဘူးဆိုတာကိုကျမ်းစာထဲမှာပြောထားတယ်ဘာကြောင့်လဲဆိုရင်လူစားတီကြောင့်ကောင်းတဲ့အကျင့်ကိုကျင့်နိုင်တဲ့သူတယောက်မှမရှိတာဖြစ်ပါတယ်။လူအပေါင်းကလမ်းလွဲနေတာကတော့အမှန်ပဲဖြစ်တယ်။လမ်းလွဲရတဲ့ကိစ္စကတော့ဇာတိကြောင့်လမ်းလွဲကြတာဖြစ်တယ်။ဇာတိအားဖြင့်လူတိုင်းလမ်းလွဲနေကြပေမဲ့လူစိတ်ရှိတဲ့သူနဲ့လူစိတ်မရှိတဲ့သူတွေရှိနေပါတယ်။လူစိတ်ရှိတဲ့သူတွေဟာလူလူချင်းကိုချင်းစာစိတ်လေးရှိတယ်။လူစိတ်မရှိတဲ့သူတွေကလူလူချင်းအပေါ်မှာကိုချင်းစာစိတ်လုံးဝမရှိဘူးလူစိတ်ရှိတဲ့သူတွေဟာတရားတဲ့အမှုမတရားတဲ့အမှုကိုစိတ်ထဲမှာခံစားတတ်တယ်အဲ့ဒီခံစားတတ်တဲ့စိတ်ကတရားတဲ့ဘက်ကိုရွေးချယ်လာပြီးတော့မှအသက်ရှင်တတ်ကြပါတယ်တရားတဲ့ဘက်မှာရွေးချယ်တဲ့သူကတမန်တော်ဆိုတဲ့ခရစ်တော်နဲ့ဤဆက်လာနိုင်တဲ့အခွင့်အရေးတွေနဲ့အတူဘုရားသခင်ရဲ့အကယ်တင်ခြင်းကိုရဖို့လမ်းအများကြီးရှိပါတယ်ဒီလိုစိတ်ရှိတဲ့သူတွေဟာလမ်းမှန်ကိုပြန်တော့မှရောက်နိုင်ပါတယ်လူတွေထဲမှာမှဘုရားသခင်မရှိသလိုမိမိဇာတိစိတ်အတိုင်းပဲပြုမှုအသက်ရှင်နေတဲ့သူတွေကပုံတော့မှလမ်းလွဲတတ်ပါတယ်။အဲ့လိုလူတွေဟာလောကပညာတတ်တာမတတ်တာ၊ယာထုကြီးတာငယ်တာ၊ဆင်းရဲတာချမ်းသာတာအဲ့ဒါတွေနဲ့ဘာမှမဆိုင်ပါဘူး။ဘုရားသခင်စီရင်ဆုံးမမယ်ဆိုတာကိုမကြောက်ဖက်နဲ့ဘုရားသခင်မရှိသလိုနေတဲ့သူဟာလူမိုက်တသက်ပဲဖြစ်တယ်။သူတို့ရဲ့စိတ်လုံးထဲမှာအတ္တမာမာနတွေနဲ့ပဲပြည့်နေတယ်။စာတန်ရဲ့နောက်လိုက်မှုသာဝါဒကိုကင်ဆွဲထားတဲ့သူပြီးပြီမှုသာဝါဒကိုလည်းဘယ်တော့မှစွန့်လွတ်လိုက်မဲ့သူတွေလည်းမဟုတ်ဘူးသူတို့ဟာတမာတရားနဲ့အဝေးကွာဆုံးနေရာမှာရောက်နေပြီးတော့မှအခုလိုအချိန်မျိုးမှာနောင်တလည်းရစရာမရှိတဲ့သူတွေဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ရဲ့အပြစ်ခွင့်ခြင်းတရားကိုပြောကြားတာပဲဖြစ်ဖြစ်သူတို့ကြားခဲ့ရတာပဲဖြစ်ဖြစ်နောင်တရဖို့မရှိတဲ့အတွက်လွဲနေတဲ့လမ်းကနေပြီးတော့မှလမ်းမှန်ကိုပြန်ရောက်လာစရာရှိမှာမဟုတ်ပါဘူးမားနေမှန်တိတိကြီးနဲ့နောင်တမရပဲနဲ့အမားကနေအမောင်တဲကိုဆက်တိုးဝင်နေတဲ့လမ်းကိုသူတို့ရွေးချယ်သွားလို့ပဲဖြစ်တယ်။သူတို့ဟာဘုရားသခင်ကိုငင်းပယ်ကြတဲ့အတွက်အကောင်းနဲ့အဆိုးကိုခွဲခြားဆုံးဖြတ်တဲ့အခါမှာတရားမြတ်တာဘုရားမှမှန်တဲ့လမ်းကိုရွေးချယ်ရမယ်ဆိုတာကိုလည်းသူတို့ငင်းပယ်ကြပါတယ်။သူတို့တွေဟာလူအချင်းချင်းကိုကျင်းစာစိတ်မရှိသလိုလူသားတွေရဲ့အရေးနဲ့ဘုရားသခင်ကိုထက်သွင်းစဉ်းစားခြင်းလုံးဝမပြုကြပဲနဲ့ကိုအတ္တလိုဘအတွက်ပဲအသက်ရှင်ကြတဲ့သူတွေဖြစ်တယ်။သူတို့ဟာလောကကြီးမှာဘလို့ပဲစိတ်ကြိုက်အသက်ရှင်နေကြပါစေ။အဆုံးမှာတော့တရားမြတ်မှုကိုလူလာတဲ့ဆင်းရဲခံနေရတဲ့သူတွေ၊မတရားအငိမ်ခံနေရတဲ့သူတွေကအောင်မြင်ခြင်းကိုခံစားကြရမှာဖြစ်တယ်။ဘာကြောင့်လဲဆိုရင်တရားမြတ်မှုကိုလူလာတဲ့သူတွေဖက်မှာဘုရားသခင်ရှိနေတာဖြစ်တဲ့အတွက်ဖြစ်တယ်။ဘုရားသခင်ကိုခိုလုံလာတဲ့သူတွေဖက်မှာဘုရားသခင်အတူရှိနေတဲ့အတွက်ပဲဖြစ်တယ်။မိုက်တဲ့သူတွေဟာဘုရားသခင်ကိုဘလို့ပုံကန်ကြတယ်လဲဆိုရင်ဘုရားသခင်ကိုမယုံကြည်ပါဘူး။ဘုရားသခင်ဗျာဒိတ်တော်တွေပညတ်တွေကိုလည်းလက်မခံဘဲနဲ့ပြစ်ပယ်ပြုမှုတဲ့သူတွေဖြစ်တယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာဖော်ပြထားတဲ့ကျင့်ဝတ်နဲ့ဆိုင်တဲ့လမ်းညွန်ချက်တွေကိုလည်းမထီမဲ့မြင်ပြုကြပါရယ်။အမားနဲ့အမန်ကိုကိုယ်စိတ်ထင်တဲ့အတိုင်းကြိုက်သလိုဆုံးဖြတ်လုပ်ကန်ကြလေ။သူတို့ဟာဘုရားသခင်ကိုရှာဖို့စိတ်ကူးလုံးဝမရှိပါဘူး။ဘုရားသခင်မဆာဖို့ဆုတောင်းခြင်းလည်းသူတို့မရှိပါဘူးရှင်ပေါလုကတော့ဒီ14ခုမြောက်သောဆံလံတဲကအချက်တချို့ကိုပြန်ကိုးကားပြောမှသူဘာဆက်ပြောတယ်လဲဆိုရင်ယောမအခန်းကြီး3ငယ်73 78ထဲမှာသူတို့ရဲ့လေချောင်းဟာတဲ့ဖွင့်ထားတဲ့သင်ချိုင်းတွင်ဖြစ်တယ်တဲ့သူတို့ဟာရှာနဲ့လေစားတတ်ကြတယ်တဲ့သူတို့ရဲ့နှုတ်ခမ်းထဲမှာမွေဆိုးအစိတ်အတော့ရှိတယ်သူတို့ရဲ့နှုတ်ဟာကြိမ်စဲတဲ့စကားတွေကြမ်းတမ်းတဲ့စကားတွေနဲ့ပြေဝနေတယ်တဲ့သူတို့ရဲ့ခြေဟာလူအသက်ကိုတတ်ချင်းကလင်းမြန်တယ်တဲ့သူတို့သွားတဲ့လမ်းမှာပျက်စီးခြင်းနဲ့ဒုက္ခဆင်းရဲခြင်းရှိတယ်တဲ့
ချမ်းသာလမ်းကိုသူတို့မတိကြဘူးတဲ့ဘုရားသခင်ကိုကြောက်ရွံ့ရတဲ့အကြောင်းဟာသူတို့မျက်စိမှမထင်ဘူးလို့ရှင်ပေါလုကပြောခဲ့ပါတယ်ဘုရားသခင်မရှိလို့ထင်နေတဲ့မိုက်တဲ့သူမဖြစ်ဘူးသခင်ယေရှုရဲ့အပြစ်ခွင့်ချင်းမြတ်တာကိုခံစားရတဲ့သူဖြစ်ဖို့ဘုရားသခင်ကောင်းချီးပေးပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆိုအပ်ပါသည်